ញាសបះយាយេកုံတော်ទីនេះបាត់ទៅអ ਨੇ អដិបេតិកូលេទីភិនណៃចបុយានអ twe ញាសបះយាយេកုံတော်នោះកូបွားញាទីអ twe យាមេអជោត្យាទីកូលេទីឈីណាលេចបុយានទៅពី အမြတ်ဆုံးဘာဝနာဒီတရားတော်မြတ်ကိုခေါ်ကြပြ ਿਆ ချင်းဖြစ်ပါတယ်ဒီတရားတော်မြတ်ကိုဟောကြားတဲ့အခါမှာဖြင့်နဘာတိဘုဒ္ဓံနှုတ်တတိဘာဝနာပွားများလို့ရရှိမဲ့အကျိုးတရားနဘာနိ မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏ခုံတော်ကိုပါတို့ဤအ내အတိတ်ပဲနဘာတုံးမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏ခုံတော်တို့ကိုပွားများကြပါသဖြင့်လူချင်းဒါန čan တာမတိနိဗ္ဗာန်ချတာရပိအတိ เจสุปิฏ၌ปงโกเตหอจาปิทวาภะဖြစ်ပါလေอาลုံးသောเตยนาปริหิตะอปองตรอกองตุทีราอถกะระปาฏิโดเรมาพุทธานุฏตะเด็งบาเวหิพุทธานุฏตะเด็ง မြတ်စွာဘုရားရှင်ကိုရုမြတ်ကြီးဤဂုံတော်ကြီးစုတော်ကိုภาဝိหิปွားများကြပါ၏တို့လိုภาวนานာภาวนาတရားအပေါင်းတို့တွင်အနုတ္တရာအတုမရှိမြသောဤမတ္တိဤဘုရားနှုတ်တတိภาဝနာကို ภาววิฏฐวาปวาญะโตจังภาววิฏฐวาปวาญะโตจังติตุมมากันตินตญาณะปริตตัปป้องตโรกองตุอิมนนุอลุสันตะติปุริยยฏิก้องสวามะตุอิปิส่งลาบาลัยนิ အမြဲဆုံးဘာဝနာတို့တွေဗုဒ္ဓါနှုတ်တတိဘာဝနာကိုပွားများကြရဲ့ဗုဒ္ဓါနှုတ်တတိဘာဝနာကိုပွားများကြမယ်ဆိုလို့ရှိဘူရိယတတိတိမနောတရားရက္ခမအပေါင်းတို့ကောင်းတို့ရဲ့စိတ်အလိုဆန္ဒဒီခားရဲ့ပြီးပြည့်စုံလာပါလိတ်မယ် ငင်္ဂ <laughs> ုတ်တို့ပါဠိတော်တည်းမှလည်းတည်းမြတ်စွာဘုရားကဟောတော်မူခဲ့သေးတယ်။ဖေခဝေပရိသတ်၄ပါးချက်သတ္တိချက်တ္တိတို့ဧကဓမ္မတခုရီတော်တရားကိုဘာဝိတော်ပွားများအပ်သည်ရှိသောဘဟုလီကတော်အကျဉ်းများစွာပြုလုပ်အပ်သည်ရှိသော

အနိစ္စတရားဒ <seine Christmas> ုက္ခတရားအနတ္တတရားတို့ကိုပိုင်းခြားထင်ထင်သိမြင်ညေအကျိုးငါ၎င်းဥပဒမ ாய ကိလေသာတရားတို့ငိမ့်အီခြင်းအကျိုးငါ၎င်းအဘိညာယသစ္စာလေးပါးမြတ်တော်တရားတို့ကိုပိုင်းခြားထင်ထင်သိမြင်ညေအကျိုးငါ၎င်းနိဗ္ဗာန်တရား ဒုက္ခခတ်သိंခင်းကြရအမှန်မျက်နှိမ်ပါအလိုငါ၎င်းတာဝတ္တိကောင်းစွာမတွေ့ဖြစ်ပါပြီတို့ဤတခွတီတော့တရားကိုปွားများจักเหมะสุโลสีဤကันตะនិច္ခိတာยะทันทยะเณ่၌ញีง្괴ဖို့ยันเอาตั่เล่တဲ့เจตุนญามิ ဝိရာကာယအရာကတရားတည်လေတဲ့ချုပ်ဆုံးပြီးတော့သွားသိမယ်တဲ့နိရောဓာယအရာကတရားတည်တဲ့ပေတဲ့အရာချုပ်သွားပါသိမယ်တဲ့တဝိညာယအိဋ္သတရားဒုက္ခတရားအနတတရားတို့ကိုလေတဲ့ပိုင်းခြားထင်ထင်နဲ့သိသွားသိမယ်တဲ့ဥပသမ ாய 끼လေตาတရားတွေလေးညင်းပြီတော့သွားနေလေ။သံ보ဓာယတစ္စာလီပါမျက်တရားတို့ကိုလေးသိလက်နေ။နိဗ္ဗာန်ယာဒုက္ခခတ်သိंခင်းညရအမှမျက်နိဗ္ဗာန်ကိုလေးမျက်မှောက်ပြုလိမ့်မယ်။ വാмян ยะမဲตะขุทีโตเตยากะบาတရားလေဆို뢰အခါကြာมา ဗုဒ္ဓနုဒတိရောပါအောင်ပါပါလက်ဗုဒ္ဓနုဒတိဗုဒ္ဓဆိုတာကညတ်စွာဖရာသူ့မဟုတ်ညတ်စွာဖရာရေဂုံတော်ကိုပါတို့ကိုအနုဒတိအစင်သရိယနေခြင်းကိုဗုဒ္ဓနုဒတိလို့ခေါ်ပါတယ် ဒီဗုဒ္ဓနှုတ်တတိภาวนาติภาวนาနာภาวนาအပေါင်းတို့တွင်အနုတ္တရာအမြဆုံးภาวนาဖြစ်တယ်။ဒါကြောင့်ဦးစင်ကဒီတရားတော်မြတ်ကိုအမြဆုံးภาวนาတရားတော်လို့အရာနာမည်ပေးလိုက်ခြင်းဖြစ်ပါတယ်။เจ้าตาลีดิโยเจ้าตุလီดิโย आलोहा भௌद्ध भाता ဝင်ဖြစ်ကြပါれ। भௌद्ध भाता ဝင်ဖြစ်ကြတဲ့จောင်းဒุฑีရော့จောင်းသား ठी ရော့အချားအချားတော့ဒကာရကမအောင်သရောခေါင်းတို့ပါ။ညဆောခရရဲ့ဂုံတော်ကိုးပါးတို့ကိုပါဠိလိုလည်းပဲရအောင်လက်ကျထရရမယ်။ အ내ဒိဗေအဖြစ်တီအောင်လေးပဲတဲ့အရာတဲ့လ ీల ထားရမှာဓမ္မသားလည်းညဆော်ဖရာရဲ့ဂုဏတော်ဤကိုကိုကဤရှိသဘောပေါက်နားလေသွားတိအတွက်ညဆော်ဖရာကိုတွေပူပြီးတော့ကြီးညူလာမှာဖြစ်ပါတယ်တရားတရားနဲ့ကြီးညူကိုကိုရာကနေပြီတော့ ปัญญาเนี่ยจิญโญปัญญาเนี่ยโกกွယ်ติปกโกเนี่ยฉิลาบาไล่มั้ยถ้าจังปฐมสูตรอณีเนี่ยมญัสสพะยะเยขုံတော်โกวาတို့ก็ปาลีလို့ไล่ပြီးတော့ဆိုရมั้ยมญัสสพะยะเยกုံတော်ริโกเนี่ยไล่สู้တဲ့အခါကျတော့ဒီအတိုင်းနိုင်နဲ့မဆိုရလက်အုပ်လေးကြီးပြီးတော့ တက်တော်ထင်ရှားမျက်စွာဘုရားရှင်ကိုရမြတ်ကြီးကိုတက်နိုင်သည်မြာအာယုံပြုတ်ပြီးไล่ဆိုကြရမှာဖြစ်၏။ခေအလုံးไล่ပြီးတော့ဆိုကြရမှာ။ဣတိပိသောဘဂဝါ။သေနောဘဂဝါ။အရဟံ။ဓမ္မတံဗုဒ္ဓော။ ဝိဿာရဏံတမ္ပနောဝိဿာရဏံတမ္ပနောဒုက္ကောဒုက္ကောလောကဝိတုလောကဝိတုအန္တဥတရောပုရိသဓမ္မတာရတိအန္တဥတရောပုရိသဓမ္မတာရတိသဌာတိဝမနုတ္တနံ ဘုဒ <laughs> <laughs> ္ဓဘဂဝါဘုဒ္ဓဘဂဝါမြတ်စွာဘုရားရှင်ကိုရမြတ်ကြီးဤဂုံတော့ခ5ပါးရှိတယ်ဖဏပါရှိတယ်ဘုရားဘုရားဂုံတော့5ပါးရှိတဲ့အ ਨੇ ကပါဠိလိုတော့တဲ့เจ้าသားလေးတွေလေတဲ့အဲ့ဒါရသွားကြပြီเจ้าသူလေးတွေလေပဲတဲ့ရပါဤသားဖြစ်နေကြပြီဒီတခါတဲ့ အနက်အဘိဓေအဖြစ်နဲ့တီးဖို့ရအဲ့အတွက်အကြေချဲ့ပြီးတော့တဲ့ဟောပေးပါမယ်။သောဘဂဝါထူရွှေဘုံတော့တခင်ရှင်တော့မြတ်ဖရာပြီးဣတိပိဤတို့လျင်လူမင်းနတ်မင်းမြမင်းတို့ဤဝါစင်ကိုယောပူဇော်အထုကိုခံနိုင်ကြောင်းဖြစ်တော့ အတုမရှိသောတိလကုံတမာဓိကုံပညာကုံဝိမု ക്തി ကုံဝိမုတိညာနာတသနာဂုဏတို့နှင့်ပြည့်စုံတော်မူသောကြောင့်လေအရဟံအရဟံဟူသောဂုဏတို့ဖြင့် ชีจูอยู่แมงพม่าบงไตอองแยกไล่โจจ์เทนชาดอมุบาบิญาศวะพระญาติคุณราญญ์ญาติบีนัมเบตอรหันกงดอនិតปี้สงนะเพราะจองอรหันกงดอនិតปี้สงยะตะเล่ซิโลชีลูมินณมินญมมินตุอี ငါ့စွာလည်းရရှိကိုရောမြတ်ကြီးကိုဗိမတရမင်းတရာကောတလမင်းတရာအဇတတမင်းတရာအဆရှိသောလူမင်းဤကလေးတဲ့ကိုးကွယ်ကြတယ်တဲ့ပူဇော်ကြတယ်ထိုကြမင်းအဆရှိသောနမင်းဤကလေးပူဇော်ကြတယ်ဘဂဗ္ဗဇမမင်း ဟံပတိမြမင်းအဆရှိတော့မြမင်းနိဂလေးတည်းပူဇော်ကြလေတဲ့။ဘာကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်ကြသလဲဆိုလို့ရှိ။အတုမရှိသောသီလဂုံတီနဲ့လက်ပြည်စုံနေ။တမာရီဂုံတီနဲ့လက်ပြည်စုံနေ။ဉညာဂုံတီနဲ့လက်ပြည်စုံနေ။ဝိဗုဒ္ဓိလို့ခေါ်တဲ့ พระหัตถ์ของญาณเนี่ยแหละปี่สุงเลยวิมุตติญาณณธัตนาลูกขอได้เบสวิกขณาญาณดอนเนี่ยแหละปี่สุงเลยถ้าจังหลุนณญมตัตวะอปางทุกข์ญาสวาบยาศีลกรอมญาจีกูฤปูโซชาบาฤติลีซาชาบาฤเอระหะฤบรรพังดอเย คณะอธิเบศร์ဖြစ်ပါれดอบะคะวะธุชวีบงดอตะခင်ရှင်ดอมะพะยาติอิติบิอิโตละยังทิสาลีปามะตยาโตโกสยามะชิมีมีอะโลโลโกโดดายติญญ์ดอมูตัดโตจ่องเลยธัมมาตัมพุทธော <laughs> တမတံဗုဒ္ဓဟူသောဂုံတော်တူဖြင့်ခြေချွ၍မကုံမြမဘုံတိုင်အောင်ပြန့်လှင်ကြောကြတော်မူဝါပေ၏။ညစွာဘုရားရှင်ကိုရောင်မြတ်ကြီးပြီ။နဘာနှစ်တမတံဗုဒ္ဓဂုံတော်နှင့်ပြည့်စုံနေ။တမတံဗုဒ္ဓဂုံတော်နှင့်ဘာကြောင့်ပြည့်စုံတော်မူရတဲ့။ သစ္စာ၄ပါးမြတ်တရားတို့ကိုဆရာမရှိမိမိအလိုလိုကိုးတော့တိုင်းကောင်းစွာတိတော်မူတိအတွက်ကြောင့်သစ္စာ၄ပါးဆိုတာကဘာ၄လေးအာလုံးလိုက်ဆိုကြရအောင်ဒုက္ခသစ္စာဒုက္ခသစ္စာသမုဒိယသစ္စာ निरो दिशा मेका दिशा ढोखा दिशा दमुढ़िया दिशा निरो दिशा मेका का दिशा दिशा भन बाबाबा ले တစ္ဆာ၄ပါးတို့ရှိတဲ့အနဲ့နဘာတိကဒုက္ခတစ္ဆာဒုက္ခတစ္ဆာဆိုတာကဘာကိုခေါ်ရသလဲဆိုလို့ရှိရင်တန်ခိတ်တေနာပင်စုပါဌနခန္ဓာအကျဉ်းချုပ်အားဖြင့်တဂရကမတို့ဦးဇင်းတို့ရရှိထားတဲ့ဟောဒီခန္ဓာ၅ပါးဒီပင်လည်းရဒုက္ခတစ္ဆာပါပဲ အားကြောင့်ဒီခန္ဓာ၅ပါးကိုမြတ်စွာဘုရားကဒုက္ခသစ္စာရေလို့ဟောရတာလေဆိုလို့ရှိရင်신เยခြင်းအမတ္တရာမဟုတ်ရောပါဘာအမတ္တရာလဲ신เยခြင်းအမတ္တရာ신เยခြင်းအမတ္တရာဖြစ်သည့်အတွက်ကြောင့်ဒီခန္ဓာ၅ပါးကြီးကိုဒုက္ခသစ္စာလို့ဟောတော်မူပါတယ်နဘာနိကတမှုတ္တရာသစ္စာ பே တရားကိုသမုရိယသစ္စာလို့ခေါ်ရတလေတဏှာကိုသမုရိယသစ္စာလို့ခေါ်ရတယ်။အားကြောင့်တဏှာကိုသမုရိယသစ္စာလို့ခေါ်ရတလေဆိုလို့ရှိဒီခဏာ၅ပါးဖြစ်ချင်းရဲ့အကြောင်းတရားခံဖြစ်လို့ဒုက္ခသစ္စာဖြစ်ချင်းဤအကြောင်းတရားခံဖြစ်သည့်အတွက်ကြောင့် တဏ္ဏလောဘကိုသမုရိယသစ္စာလို့ခေါ်ရတယ်တဏ္ဏဤဥသောသမုရိယသစ္စာကအကြောင်းတရားခန္ဓာ၅ပါးဤဥသောဒုက္ခသစ္စာကအကျိုးတရားနဝတ်၃နိရောဓသစ္စာဒုက္ခခသိံချုပ်ငြိမ်းရအမှဉာဏ်နိဗ္ဗာန်ကိုနိရောဓသစ္စာလို့ခေါ်ရတယ် အားเจ้าនិရောဓသစ္စာလို့ခေါ်ရတယ်တဲ့။닙္ပမာကြတော့ခန္ဓာ၅ပါးဤသို့ဒုက္ခသစ္စာလည်းမရှိတော့ဘူး။ခန္ဓာ၅ပါးဤသို့ဒုက္ခသစ္စာကြီးကိုလူခြင်းတဲ့တဏသ ሙ ရိယသစ္စာလည်းမရှိတော့ဘူး။လူလည်းမလူခြင်းတော့ဘူး။ယာလည်းမယာတော့ဘူး။ ဒီခန္ဓာ၅ပါးကြီးကိုလိုလဲမလိုခြင်းတော့ဘူးအဲ့ဒီခန္ဓာ၅ပါးကြီးကလည်းတဲ့ရှိလည်းမရှိတော့ဘူးဒါကြောင့်นิโรธทิสสาလို့ခေါ်ရတယ်မလိုခြင်းတော့ဒီအတွဲကြောင့်กิริตาတွေကញိန်သွားတယ်မရာတော့ဒီအတွဲကြောင့်ทุกข์တွေကញိန်သွားတယ်ဒီအငြိမ့်ဓာတ်ကိုนิโรธทิสสาလို့ခေါ်ပါ നിര ောဓသစ္စာဤသို့နိဗ္ဗာန်ကိုရောက်ဖို့อย่างအတွက်จ้ะတော့ဥဇณุเยဗုဒ္ဓဘာသာကสุดท้องนิยมเนะเลยนိဗ္ဗာန်ကိုไม่ยောက်နိုင်วูญัศวะพญาရှင်กุโรญญติกา ళి ฤติปี้หลุไม่อยากวูแมกะทิสสาโหลขอเด้แมกิญ10บาญัตตยาโตกูเด้ปวามะอาถุหมะตาริยิ အဲဒီနိဗ္ဗာန်သို့ရောက်နိုင်ပါလေ။ဒါကြောင့်နဗ္ဗလီမေကသ္စဂူတွေပေါင်းရရမယ်။မေကသ္စဆိုတာကဘာလဲလို့မေးရင်ဒီကနေ့တော့ခြောင်းသားလေးတွေရောခြောင်းသူလေးတွေရောကမေကင်၈ပါးတို့ကိုမေကသ္စလို့ခေါ်တယ်။ဒီလောက်ပဲမှတ်ထားကြ။ နောက်ကြလို့ရှိရင်တဲ့ဒါကိုအကျေအာဖြင့်ရှင်းပြပါမယ်တဲ့ဒီသံလီဘာမြတရားတို့ကိုဆေယမရှိမိမိအလိုလိုကိုယ်တော်တိုင်ကောင်းစွာသိမြင်တော်မူတတ်သောကြောင့်ဓမ္မတံဗုဒ္ဓောဓမ္မတံဗုဒ္ဓဟူသောဂံတော်တူဖြင့် ချေကျူး၍မကုံမြမဘုံတိုင်အောင်ပြန့်နိုင်ကြောကြတော်မူပါ၏။နဗ္ဗတုံဂုံတော်ကဝိဆာသရဏတန်ပဏ္ဍဂုံတော်။သောဘဂဝါထိုရွှေဘုံတော်တခင်ရှင်တော်မြတ်ဖရာတိ။ဣတိပိဤသို့လည်း ဝိဇာသုံးပါးဝိဇာ၁၅ပါးစရဏ၃၅ပါးတို့နှင့်ရည်ဆောင်တော်မူသောကြောင့်ဝိဇာစရဏတံပနောဝိဇာစရဏတံပနာဂုံတော်သူဖြင့်ချီးကျူး၍မကုန်ยมဘုံတိုင်းအောင်ပြန့်လှန့်โจจาတော်မူပါ၏ ញាសបាញាសិងគរមញាជីពីបាទចောင်းဝိស្សាសរណតੰបាណៈកងដောនេះនិយាយសងយតឡេស្រលុឈីណបតិဝိស្សា3បានេះនិយាយសងទៅមកដែរណបតិកបា3បានេះនិយាយសងមកដែរဝိស្សា3បានេះនិយាយសងណីអីဝိស្សា3បានោះកបារីលេស្រលុឈី आ လုံးไล่ပြီးတော့ဆိုကြည့်ရအောင်ပௌဝေနိဝาทနှုတ်တတိဉာဏ်ပௌဝေနိဝาทနှုတ်တတိဉာဏ်ဒိဗ္ဗစကုဏ်ဉာဏ်ဒိဗ္ဗစကုဏ်ဉာဏ်အတဝက်ခยะဉာဏ်အတဝက်ခยะဉာဏ်အဲ့ဒီဉာဏ်သုံးပါးတို့ကိုဝိสาสသုံးပါးလို့ခေါ်ရတယ်ပௌဝေနိဝาทနှုတ်တတိဉာဏ်ဆိုတာက တို့မြတ်စွာဘုရားရှင်ကိုရောမြတ်ကြည့်သည်အရင်အရင်หนีခဲ့တဲ့ဘဝတွေကိုပြန်လှည့်ပြီးတော့တောင်းမိလိုက်ပြီးရှိတော်တဲ့တိတော်မူတဲ့ညာလို့ခေါ်ရတယ်နဘာနေ့ဒိဗ္ဗစကုညာတဲ့나တို့ရဲ့ညစီကဲ့သို့အားလုံးကိုတိနိုင်တဲ့ညာကိုဒိဗ္ဗစကုညာလို့ခေါ်ရတယ် အာသဝကယညာအာသဝကယညာသွားကြတော့အရဟတမေညာန်ကိုခေါ်ချင်းဖြစ်ပါလေ။ဘာကြောင့်အရဟတမေညာန်ကိုအာသဝကယညာလို့ခေါ်ရတာလဲ။အာသဝတရား၄ပါးတို့ကိုအကျွန်းအကြံမရှိ countplot တတ်တဲ့ညာဖြစ်လို့မဟုတ်။မြတ်စွာဘုရားရဲ့အရဟတမေညာန်ကို အားတဝခยะညာလို့လဲခေါ်ရတယ်။တာပဲညုတညာလို့လဲခေါ်ရတယ်တဲ့။ဒါကြောင့်ရှိကဆရာတော်ဘုရားကြီးတွေကဤကဲ့သို့တွေပြုလုပ်ရသောကုသိုလ်ကံစေရနာတို့ကြောင့်ပုဒိအားနှင့်ပြေ송ရခလို့ဤလို့သုတောင်းတော်မူကြတယ်။ပုစွာကပုတ်ပေနိဝါသနှုတ်တတိညာ ဤဆိုราကဒိဗ္ဗစကုညာအာဆိုราကအာတဝေခยะညာလို့ဆိုပါတယ်ဝိဇာ၃မှပြီးတော့ဝိဇာ17ရောပါအောင်8 17လေဝိဇာ17ကဘာတွေလဲဆိုလို့ရှိရင်အလုံးလိုက်ပြီးတော့ဆိုကြရအောင်ဝိပဒနာညာ မနောမယိဋ္ဌိညာဒိဋ္ဌိဝိဒညာဒိဗ္ဗတောတညာစိတောပရိယညာပုတ်ဝိနိဝါသနုဒတိညာဒိဗ္ဗစကခုညာ သဝေခရညာခဏပါလေအဲ့ဒီညာတော်ရှင်းပါးကိုကြတော့ဝိ싸ရှင်းပါးလို့ခေါ်ရတယ်ဝိပဒနာညာဆိုတာကယုံဉာဏ်ဓမ္မသင်္ခါရတရားတို့ဤရှင်းခြင်းသဘောပြင်းခြင်းသဘောတို့ကိုရှင်းခြင်းသုံးတာရှုမှမြင်တော်မူတဲ့ညာကို ဝိပဒနာဉာဏ်လို့ခေါ်ရတယ်။ဒါအီက္ကမာကြီးတော်မြင့်ဆွေတို့အဲ့ဒါတရားဆုမှတ်နေတဲ့ပုဂ္ဂိုလ်တွေပဲ။ရုပ်နာဓမ္မသင်္ခါရတရားတို့ဤဖြစ်ခြင်းသဘောပြစ်ခြင်းသဘောတို့ကိုဆင်းရင်းနဲ့တုံးတတ်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဝိပဒနာဉာဏ်ပဲ။အဲ့ဒီက္ကမာတည်းစဉ်အဖြစ်သဘောအပြစ်သဘောတို့ကိုမြင်မိ ဒါလည်းပဲဝိပဿနာဉာဏ်ဖြစ်ပါလေဝိပဿနာဉာဏ်ပြီးတဲ့အခါကြာမှာနံပါတ်2မနောမယိတိညာမနောမယိတိညာဆိုတာကမိမိရဲ့တဲ့စိတ်တိုင်းကြတကိုးတွေထာဆင်းနိုင်တာကိုမနောမယိတိညာလို့ခေါ်ရ아요မနောမယိတိညာပြီးတဲ့အခါကြာတော့နဘ3အဋ္ဌိဝိဒဉာဏ် အမျိုးမျိုးအပုံမုံတဲ့တကူရီတဲ့ φαν စင်နိုင်တဲ့အဘိညာဉ်ကိုအဋ္ဌိဝိဒအဘိညာဉ်လို့ခေါ်ရတယ်တယောက်ထဲကနေပြီးတော့လေတဲ့အများကြီး φαν စင်လို့ရတယ်အများကြီးကနေပြီးတော့တယောက်ထဲဖြစ်အောင်လေ φαν စင်လို့ရတယ်ကောင်းငင်တို့လေပြန်နိုင်နေညီကြီးတဲ့ကိုလေရှုံးနိုင်နေ လာတ <sm> ွ uh ေကိုလည네်းပဲลาတွေနေတွေကိုလည်းပဲတဲ့အဲ့ဒါလက်နေတဲ့ဆောက်ကြိုင်ထားလို့ရတယ်။ကောင်းငင်မှာလဲပေးတဲ့တင်မလင်ခွီးပြီးတော့တိနိုင်းနေရေ။အဲ့ဒီအဘိညာဉ်ကိုကြတော့အေဒီဝိဒအဘိညာဉ်လို့ခေါ်ရတယ်။အေဒီဝိဒအဘိညာဉ်ပြီးတော့ဒိဗ္ဗသောတဏ္ဍာနတ်တို့ရေနာကဲ့သူဘေ ဘေနီယာကအသာချစ်ပြည့်ညက်စွာဖရရားအလိုတော်ရှိချားနိုင်နေတဲ့ဒိဗဗသောတာညံပြီးတော့နဗငါးကစီတော်ပရိယာယသူတော်ဘာသူရဲ့တဲ့စိတ်ကိုတိတော်မှုတဲ့ညာဒီပုဂ္ဂိုလ်ရဲ့တန်တမာလောဘတရားဒီဖြစ်တယ်လို့ရှိရင်လည်းပဲလောဘဖြစ်မှညက်စွာဖရရားကတိ သောတာတရားဖြစ်တယ်ဆိုလို့ရှိရင်လေတောတာတဲ့ပြမှန်းသိတယ်။ဟောဒီပုဂ္ဂိုလ်ကြီးကတော့လေငါ့ကိုဗာမီးခြင်းနဲ့စိတ်ติဖြစ်နေကြတယ်။ဒါ၄ကိုလေတဲ့မြတ်စွာဘုရားကသိတော်မူတယ်။ဒါကြောင့်တခတ္တယမတဲ့အချို့တော်တဲ့ပုဂ္ဂိုလ်ကြီးတွေမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုစိတ်နေတဲ့နှမ်းပြီးတော့မီးတယ် ညာ சொ ဖျာကလည်းပြည်တဲ့စိတ်နဲ့တခါတဲ့ပြည်မိတာကိုတဲ့ဖြ िर ုံမူလိုက်တဲ့ဒါကြောင့်ပရတ္တန္တနာပရပုက္ကလနာစေတ္တသေတော်ပရိစ္ဆဝိသနာတိအခြားသောပုဂ္ဂိုလ်ရဲ့စိတ်ကိုပိုင်းခြားပြီးသိတဲ့ဉာဏ်ကိုစေတော်ပရိယာယဉာဏ်လို့ခေါ်ရတယ်နောက်ညာ၃မှာကတော့တွေပြိုပြီးသားပါပဲ ဝေဝိနိဝါသနုတ်တိညာဒိဗ္ဗစကုညာအာတဝေခยะညာအဲ့ဒီညာ7ပါးတို့ကိုဝိဇာ7ပါးလို့ခေါ်ရတယ်ဝိဇာ၃မှဝိဇာ7ပါးစရဏ15ပါးတဲ့စရဏ15ပါးတို့ကဘာတွေလဲတဲ့ဒီအိဘောဇာ မြတ်စွာဘ <iałem> ုရ <ceu> ားရှင်ကိုရောမြတ်ကြီးသည်နဘာတစ်သီလအကျင့်တရား၄၄ရဲ့ပြည့်စုံတော်မူ၏တဲ့နဘာ၄ကဣန္ဒြိယတံဝရသီလမျက်စိကိုစောင့်စည်းခြင်းနားကိုစောင့်စည်းခြင်းနှာခေါင်းကိုစောင့်စည်းခြင်းရှားကိုစောင့်စည်းခြင်းခန္ဓာကိုကိုစောင့်စည်းခြင်း စေက e. ိုစောင့်စည်းခြင်းနဲ့လည်းပြည့်စုံတော်မူရဲ့တဲ့နဘာသုံးကြတော့မြတ်စွာဘုရားရှင်ကိုရောပြန်ကြည်ပြီဘောဇနမတ္တိညူဦးတဲ့အလုခနဲ့အခါမလေးတဲ့အတိုင်းရှိကိုတည်ပြီးတော့တဲ့အလုခနဲ့သုံးဆောင်တဲ့အခါမလေးအတိုင်းရှိကိုတည်ပြီးတော့တဲ့သုံးဆောင်တော်မူရဲ့သုံးဆောင်တဲ့အခါမလေးတဲ့မြတ်စွာဘုရား မြညာနဲ့ဆင်ញင်ပြီးတော့တုံဆောင်တော်မူလေတဲ့အေဒီစာဝဲအမေမေကုညူရေမန်းကြွလှပါရည်စင်းပြီးဖြိုးခြင်းငါမတုံးမဘူးလေးဖြာဒတ်ဆောင်ဤကိုကောင်းသည်ရှင်းအောင်ဒီလည်းအတက်မြတ်တန်းမမောပါညာဖျာဒါဒနာခြင်းနှဖြာကု เจ่ําวานายศีลวรณะห้อมติมะผิดสียะอย่าป้ายญะฤขะติ้งภิโกมะผิดลีอองช้ํามิอองหุต้องทองมีเวบาติอะห่าโกขอสนะมัตติญีหุหลุขอได้สรณะเตยาเนปี้ส่งเนหลุเปียวยาเรถ้าจองเล่ฤโยกี നേരെ ပုံကိုယ်တွေပဲတရားအာထုတ်တရားအာထုတ်ကြီးတဲ့ပုံကိုယ်တွေပဲတရားအာထုတ်တရားအာထုတ်ဖို့သณะမတညူးလို့ခေါ်တယ်ဆရဏတရားเนี่ยပြေဆောင်ဖို့อย่างတွေပိส၀ခณะကိုဆင်ញင်းကြရတယ်ရေတာကြီးတစ်ခုมาပော့ရော గి รีอาหาร3ဆောင်เนี่ยเฉင်มาအချို့သောภูญီတွေက ဤဒီစားပွဲမဆွေရဘူးဒါလူတွေဖြစ်သည့်အတော်ကြောင့်အချိုးတော့ဆရာတော်တန်ခတော်ရှင်မြတ်ဒီကတော်တဲ့ဆွေရမေးပေါ့အရင်မှရတဲ့တောင်ဝစီတဲ့ပုဂ္ဂိုလ်ကအစဉ်ကိုလာပြီးတော့မေးတယ်ဆရာတော်ခင်ဗျားတဲ့တပည့်တော်တို့ဆွေရမလားခင်ဗျားမဆွေရဘူးလားခင်ဗျား အဲ့တော့ဥစင်ကရှင်းပြပါတယ်။ဒါမြတ်စွာဘုရားမမဟုတ်ပါဘူးလို့ငေစီမပန္နာတပါဠိတော်တိခဒုတ်တ။တရားအထုတ်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဘောဇနာမတ္တိညုလို့ခေါ်တဲ့ဆရဏတရားနေ့ပြေစုံရမယ်လို့ဟောတော်မူခဲ့တယ်။ဒါကြောင့်သိုဘာလို့လေဥစင်တို့အနေနဲ့ကတော့ มาไต่ต้องมากูโหลตลอดมะโซยินเนาะสรณะตะบาเป็ดตัวเลยมั้ยไอ้นี่แก่โตเด้อาจารย์ญาณไปได้แต่อาการจ๋าတော့มาသူတို့ยိတ်ตาတွေมาတဲ့ဒါဒီสรณะကိုတဲ့အဲ့ဒါဆင်ญินပြီးသားဖြစ်သွားတော့တယ်ဤติสาွဲကိုတဲ့ အမြဲတမ်းသဘောရတွေ့တဲ့စီကံတရားအနေနဲ့တဲ့အဲ့ဒါချလိုက်တော်တယ်။ဘောသနာမတ္တိညူတဲ့။နောက်နဘာတိစရဏတရားကပါလေ။ဇာဂရိယညုယောကမနုယုတ်တားတရားအထောက်ကြတဲ့အခါမှာယောဂီပေါတတော်ကောင်တို့ဇာဂရိယညုယောကမနုယုတ်တား노ជា တိတ်ချွတ်တော့ဝရိယဒီနဲ့အမြဲတမ်းတရားအားထုတ်ရမယ်တဲ့။တန်ဒီကုန်စဉံသွာလိုက်ထိုင်လိုက်နဲ့တရားစုမှတ်ရမယ်။ညာရောက်လာတဲ့အခါမှလေတဲ့။ပထမရံလို့ခေါ်တဲ့ညာစင်နာကြီးအဋ္ဌလောက်ကိုစဉံသွာလိုက်ထိုင်လိုက်နဲ့တရားစုမှတ်ရမယ်။ မေစီမရရတဲ့ဆယ်နာရီလောက်ကနေမှညနာယီပြန်နှစ်ချက်လောက်အထီကိုတတိပညာနဲ့တဏ္ဍာယူရမယ်တဲ့အိပ်စက်ရမယ်တဲ့နာနာရီလောက်ကနေပြီးတော့တခါတဲ့မနဲ့၆နာရီအထီလောက်ကိုလေတင်းညာသွားရင်နဲ့ထရင်နဲ့တဲ့ဆက်လက်ပြီးတော့တရားဆုမရမယ် အဲဒီလိုဝရိယထာပြီးတော့노 जा တက်ကြွမှုတရားအထောက်ချင်းနဲ့လည်းပြေဆုံးရမယ်။ဒါလည်းပဲတေဆရဏတရားပဲတေ။သီလရဲ့အိန္ဒရိယသံဝရသီလရဲ့ဘောဇနာမတ်တေညူရဲ့ဇာကရိယာនុယောကမနုယုတ္တရဲ့ဆရဏ၄ပါးရသွားပြီ။နောက်ဆရဏခွန်း၅ပါးကိုတွေပြောပေးမယ်။ ဘာ၄ခုနှစ်ပါးကအဲ့ဘာ၄လေးဆိုလို့ရှိရင်သူတော်ကောင်းတရား4ခုနှစ်ပါးကြ ёр ပါအောင်ဘာတရား4ခုနှစ်ပါးလဲသူတော်ကောင်းတရား4ခုနှစ်ပါးတို့ကဘာ၄လေးဆိုလို့ရှိအားလုံးလိုက်ဆိုကြရအောင်သထာတရားဟိရိတရားဟောတပတရားဘဟုတုတ္တတရား ဝရိယတရားတရာ <ăn to S 2> းတရားတတိတရားတရားပညာတရားတရားခဏပါလေခုနှစ်ပါးဒီခုနှစ်ပါးတို့ကိုသရေါကောင်တရားခုနှစ်ပါးလို့ขอရတယ်တာတာရတနာမြတ်၃ပါးတို့ဤဂုံစည်းစုတို့ကိုတဲ့မင်းတို့သိကြပါတဲ့နားလေကြပါတဲ့ဒါကြောင့်တရားအားထုတ်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းလည်းပဲတဲ့ ဖယားရဲ့ဂုံတော်ရီတွေទីဖို့ရန်လိုအပ်တယ်။တရားတော်များရဲ့ဂုံတော်ရီတွေទីဖို့ရန်လိုအပ်တယ်။တန်ဃာတော်ရှင်မြတ်တို့ရဲ့ဂုံတော်ရီတွေទីဖို့ရန်လိုအပ်တယ်။ဘာကြောင့်ទីဖို့ရန်လိုအပ်တယ်လေတခါတည်းရန်တဲ့တရားအာထုတ်ရတာပေါ့ဉာဏ်ငွေတဲ့စိတ်တည်တဲ့ဖြစ်ရှင်ဖြစ်တာတတ်တယ်ဥမာအချင်းဆိုကြပါစို့ အာဒုဝကမထာနဲ့စိပြံမှာမြားလာပြီဆိုရှင်စိတ်တွေကညှင်းနွားလာတယ်စိတ်တွေကမွှင်တော့အဲ့ဒီအချိန်မှာတဲ့ဗုဒ္ဓနှုတ်တတိမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ဂုံတော်ဤကိုတဲ့ပွားများလိုက်မယ်ဆိုလို့ရှိရင်စိတ်တွေရွှင်လန်းလာတယ်တရားတရားတွေကလည်းပဲတက်ကြွလာတယ် ထာကြောင့်သူတော်ကောင်းတရား9ပါးတို့တွင်တဏှဗတိကသတ္တတရားနဗ္ဗနိကာဟိရိတရားအာဟုတတရားတို့ကို့လက်ရမှာရှက်ပါတဲ့နဗ္ဗ၃ငါ္အောတ္တပတရားအာဟုတုလက်ရမှာကြောက်ပါတဲ့နဗ္ဗလေးကျတော့ဘဟုတုတ္တားတရားအားထုတ်တဲ့ပုဂ္ဂိုလ်များ ဘဟုတုတ္တလို့ခေါ်တဲ့ဆရဏတရားနဲ့လေးပြေဆုံးရပါဘဟုတုတ္တဆိုတာကဘာကိုခေါ်တာတုန်း့လဲတရားနဲ့ပတ်သက်ပြီးတော့ဘဟုတုတ္တမြားခြင်းပေါ့ခန္ဓာအာယရဏတအစရှိတိတော့ကိုတွေတိနာလေခြင်းကိုစင်းရဲ့ထံကိုတွေအီတလီနိုင်ငံကအီတလီလူမျိုးတွေယောဂီ၂ယောက်ရောက်လာတယ် အဲ့ဒီယောဂီကြီးကြီးကဘာလာမေးတယ်လေဆိုလို့ရှိ့အရှင်ဘုရားတရားအာထုပ်တဲ့ပုဂ္ဂိုလ်တွေမှာစာတင်ဖို့ရံလိုအပ်ပါတလားတဲ့အဲ့တော့ဥစင်ကပြောလိုက်တယ်လိုအပ်ပါ रे တို့တော့အငေးဓာအောင့်တိအထိအလတ်ဓာအောင့်တိအထိအကြီးဓာအောင့်တိအထိတော့မလိုအပ်ပါဘူး ขันธาอายตนะฐะอสชิติโตโกโรติโบยาโหล่อะปาเรติเนาะဘ ਹੁ တုတ္တအဲ့ဒီဘ ਹੁ တုတ္တဆိုတဲ့ပုဂ္ဂိုလ်တဲ့ညစွာဘုရားကဖွင့်ထားတယ်ဘ ਹੁ တုတ္တာဟောတိဓာတာတဲ့วัสะตะปริสิฏฐามนะตะนุปิขิฏฐาฐိฐิยาตုတ်ติဝိฏฐา ဘောဓုတ္တနဲ့ပြည့်စုံနေစွာကားရဲရာသင့်ရနိုင်တော်တဲ့တရားတို့ကိုရအောင်ဆောင်ထ ãi ရမယ်ဝဆသပရိစိတားနှုတ်ဖြင့်ရုတ်သိင်းတဲ့စာရိဂုလေးတွေရွှုံးနိုင်ရမယ်မနတအနုပ္ပခိတားစိတ်နဲ့ဆင်ခြင်ပင်တွေးတဲ့ຫນားလေးတွေကိုလေးစဉ်းကျင်ပြီးပါတွေးပြီးပါ တတိယတ္တပတိဝေဒအကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုပြီးပညာနဲ့လေတိုးထွန်းပြီးတော့သိပါအဲ့ဒီအင်္ဂါလေးပါတို့นี่ပြေစုံနာကိုဘဟုတုတ္တစရဏတရားတုဟုတ္တပြီးတဲ့အခါကျတော့ဝရိယတရားအားထုတ်တဲ့အခါမှအဲ့ဝရိယရှိရမယ် ဝရိယပြီးတဲ့ခါကြမှာတတိတတိပြီးတဲ့ခါကြမှာလေပညာအဲ့ဒီပညာကတော့တဲ့ဘာပညာကိုဆိုလဲရေတိဝိပဿနာပညာကိုပဲဆိုပါလေတဲ့သဒာဟီရေဩတ္တပဘဟုတ်ဒုတ္တဝရိယတတိပညာအဲ့ဒီခုနှစ်ပါးတို့ကိုသူတော်ကောင်း၃ခုနှစ်ပါးလို့ဆိုပါလေ သောသောက၄ပါးရဲ့အခု9ပါးရပေါင်းလိုက်လို့ရှိရင်စရဏ5ပါးရသွားပြီလေ။ပျောဇာ5ပါးရပါလေ7ပါးရသွားပြီ။စရဏကအလုံးပေါင်း8ပါးရှိပဲ။15ပါးရှိတယ်။ပျောဇာ5ပါးရှိတာလေ။အ í 4ပါးကျန်သေးတယ်။အဲ့ဒီ4ပါးကအဲ့ဘာတွေလဲဆိုလို့ရှိရင်ပထမဆန်ဒုတိယဆန်တတိယဆန်စတုထဆန်ပေါ့။ သာသုတ်တန်ဤကြတော့နောပိစမဇာတိအောင်မဟောတော့ဘူးဇံ၄ပါးတို့ကိုပဲဟောတော့တယ်ဇံ၄ပါးထည့်လိုက်တဲ့အခါကျတော့ဆရဏ၁၅ပါးဖြင့်ပြည့်စုံသွားတော့ပြီတဲ့ဝိဇာ၃မှာဝိဇာ၁၀ပါးဆရဏ၁၅ပါးတို့ဖြင့်ပြည့်စုံတော်မူသောကြောင့်လေဝိဇာဆရဏတံပဏော ဝေ이사စရဏတ္တဘာနာဟုသောဂေါတုဖြင့်ခြေကျူး၍မကုံးမြမဘုံတိုင်အောင်ပြန့်လှိုင်းကြောကြတော်မူပါ၏။နဘာလီဂုံတော်ကြတော့သူခတော်ဂုံတော်သူခတ္တဂုံတော်ပေါ့။တောဘဂဝါထူရွှေဘုံတော်တခေရှင်တော်မြတ်ဘ야တိဣတိပိဤတို့လည်းရင် นะตตดะดิจฉิอุสิระดิจฉิมะกัณญิเวเมสีมาปฏิภากองยาဖြောင်းတမ်းแมကိလံဖြင့်ชวยนันปุริภีเมจีตุจวฉิฉายยอดတော်มุโตจ่องเลยทุกขะตอทุกขะตอหุตောกงတော်ทุกขิဖြင့် ခြ <laughs> ေကျ to to ွေ But, း၍မကုံးမြမဘုံတိုင်အောင်ပြန့်လိုင်းကြောကြတော်မူပါ၏။ညာစွာဘုရားရှင်ကုရုံညာကြီးတိသူခฎ္ဒဂုံတော် ਨੇ ပြ ಿಸ ုံနယ်။ဩစေရဒိဋ္ฐิ ਨੇ လည်းမညီဘူး။မေစည်းမပฏิပတ်။မေစည်းမပฏิပတ်ဆိုတာကဘာလဲတဲ့။မကင်၈ပါးဒီဟူသောအကျင့်တရား။သူခฎ္ဒဂုံတော်ပြီးတော့ လေ oka, ာကဝိဓုဂုံတော်တောဘဂဝါထူရေဘုံတော်တခင်ရှင်တော်မြတ်ဖရာတိဣတိပိဤတို့လည်းင်ကာမရူပအရူပဟူလောကအပြင်ဘုံတော်ခွင်းကိုဂုံစင်ခပင်းမကြံကျွင်အောင်အလင့်ထင်ပေါ်တိမြင်တော်မူတတ်သောကြောင့်လေ လောက၀ိတုလောက၀ိတုဟူသောဂေါတောတုဖြင့်ရှိကျူး၍မကုံးပြမဘုံတိုင်အောင်းပြန့်လှိုင်းကြောကြာတော်မူပါ၏။ညစွာဖရာသည်တဲ့လောကကြီးကိုတိတော်မူ၏။လောကကြီးကိုတိတော်မူတဲ့ဆိုရနေမှာလောကကိုလည်းတိတယ်။လောကသမုရိယကိုလည်းတိတယ်။ လောကនិရောဓကိုလည်းသိတယ်လောကនិရောဓဂာမိဏီပဋိပဒါကိုလည်းသိတယ်တဲ့လောကဆိုတာကတကယ်တော့ဒုက္ခသစ္စာကိုဆိုခြင်းဖြစ်ပါတယ်လောကသမုဒိယဆိုတာကခန္ဓာ၅ပါးဤဥသောလောကဖြစ်ကြောင်းသမုဒိယသစ္စာကိုဆိုလိုခြင်းဖြစ်ပါတယ်လောကនិရောဓဆိုတာကတော့ သောကနာအလုံးဖြစ်ပြဲတော့ချုပ်ဆုံးနိဗ္ဗာန်မှာလို့ဆိုသည့်အတိုင်းနိရောဓသစ္စာကိုတဲ့ဆိုပါတယ်။လောကနိရောဓဂာမိနိပရိပရာဆိုတာကနိဗ္ဗာန်ရောက်ကြောင်းမြဲခင်ရှစ်ပါးဒီဟုသောမြက်ကသစ္စာကိုတည်တော်မူရဲ့လို့ဆိုလိုခြင်းဖြစ်ပါတယ်။နောက်တရားနာပရိဟိတပေါင်းသတော်အကြောင်း မြတ်စ to ွာဘုရားသည်လောကကြီးကိုသိတော်မူ၏လောကကဘဏ္ဍပါရှိတဲ့လေဆိုလို့ရှိရင်၃ပါးရှိပြီဘဏ္ဍပါရှိပါတဲ့၃ပါးရှိတယ်ကဲလိုက်ဆိုသားမအောင်တင်္ခာရလောကတင်္ခာရလောကတတလောကတတလောကဩကာသလောကဩကာသလောကတင်္ခာရလောကဆိုတာက အကြောင်းတရားတို့ကြောင့်ဖြစ်ပေါ်လာတဲ့ခန္ဓာ၅ပါးကိုသင်္ခါရလောကလို့ခေါ်ရတယ်။တတလောကဆိုတာကတော့လူ့နပြမ္မာတ attva တို့ကိုတတလောကလို့ခေါ်ရတယ်။ဩကာသလောကဆိုတာကလူ့နပြမ္မာတ attva တို့နေထိုင်ကြတဲ့နေရာတွေကိုဩကာသလောကလို့ခေါ်ပါတယ်။ လောကဝ <with two, S 2> ိတ so <hungry> ုလေ <yi> ာကကြီးကိုသိတော်မူတယ်ဆိုတာကသင်္ခါရလောကကလည်းဖြစ်ပြီးတော့ပြည့်တဲ့အနိစ္စတရားပဲတတလောကဆိုတာကလည်းဖြစ်ပြီးတော့ပြည့်တဲ့အနိစ္စတရားပဲဩကာသလောကဆိုတာကလည်းဖြစ်ပြီးတော့ပြည့်တဲ့အနိစ္စတရားပဲအဲ့ဒီလိုသိတော်မူတာကိုလောကဝိတုဂုံတော်လို့ဆိုလိုရင်းဖြစ်တယ် လောက၀ိဓုခုံတော်ပြီးတော့အနုတ္တရပุရိသဓမ္မတာရတိခုံတော်သောဘဂဝါသူရေဘုံတော်တခင်ရှင်တော်မြတ်ဖျားသည့်ဣတိပိဤသို့လည်းင်ဇာတိမပုံညမဂုဏမဗလမဣတိမပညာမတို့ဖြင့် โมซนจัวจัวนาติกะหูโมซนจัวจัวนาติกะหูโสวักขะฑันอสัยลยันตินันโดปนันฑาเอ็งกุลีมาลติสสะกะเนภะคะวิมมาตะตวะตุโกเตธนาตันสัยอัญญิสีอเมญภิยิ ยินดีอัญญุท่วมมาหมู่เวอัตุมะสีลนเกบิโดยจองเลอนุตตโรปุริตะธรรมอารทิขงดุภิญญ์ชีจูล้วยมะกงเจมาบงไตอองปะหลายโจจาดอมูวาบิญัสวะพะยัญชิงกะโรญญัจีติเตมะยินจีติดอทริษัญยอกจา လူယောက်ျား၊နိုင်ယောက်ျား၊မြမယောက်ျားတို့ကိုယင်ကြည်အောင်ဆုံးမတော်မူတတ်သည့်အတွက်ကြောင့်အနုတ္တရပူရိတာဓမ္မဓမ္မဆိုရင်နေရာမှာဓာတ်အုတ်ဆိုင်နဲ့ကြီးမလားဓာတ်တွေးနဲ့ကြီးမလားပြောစမ်းဗာနဲ့ကြီးပါတော့ဓာတ်တွေးနဲ့ကြီးရမေ အဲ <laughs> ့လ no? <laughs> ိုဖြင်းမယ်ထင်လို့ကိုတည်းတမင်တကာမေးလိုက်တာ။နော်ဓမ္မဆိုလို့ရှိရင်တရားဓာရွေနဲ့ဓမ္မဆုံးမတယ်လို့ထိပ်ပဲရတယ်။ဓာအုပ်ဆိုင်နဲ့ဓမ္မကတရားဓာရွေနဲ့ကြမှာပါတော့ဆုံးမတော်မူတယ်ရသော်ဖရာလို့ထိပ်ပဲရတယ်။အနုတ္တရပူရိသဓမ္မတာရတိ အနုတ္တရဘူရိတာဓမ္မတာရထိဂုံတော်သူဖြင့်ချీကျူး၍မကုံမြတ်ဘုံတိုင်အောင်ပြန့်လည်ကြောကြတော်မူပါ၏။နဘခုံဂုံတော်ကတောဘဂဝါသူရေဘုံတော်တခင်ရှင်တော်မြတ်ဖရာတိဣတိပိဤသို့လည်းင်လူနာဇမ္မာတ္တဝါတို့ဤဆရာတစုဖြစ်တော်မူသောကြောင့်လေ တထာ <yy> um ေဒီဝမနုဿာနံတထာေဒီဝမနုဿာနံဟူသောဂုံတော်တို့ဖြင့်ခြေချွ၍မကုံမြမဘုံတိုင်းအောင်ပြန့်လင်းကြောချတော်မူပါ၏။ညစွာဖရာရေခုနှစ်ခုမြောက်ဂုံတော်ကဘာကုံတော်လေတထာေဒီဝမနုဿာနံဤအဲ့ဒီဂုံတော်ကိုတဲ့အချို့သောပုဂ္ဂိုလ်တွေက တထလို့မဆိုဘဲနဲ့တတာလို့ဆိုကြတာများတယ်ဒါဆိုလို့ရှိရင်ねမှားသလားမှန်သလားမှားတယ်တထမဆရာလို့တွေရတယ်တတာဆိုလို့ရှိရင်တတဝါလို့ပဲရတယ်ဒါဆိုရင်မြတ်စွာဘုရားကလူနပြမာတို့ဤတတဝါဖြစ်သွားမှာပေါ့တထဒီဝမနုဿာဏ္ဏကြမ လုဏမြမတတဝတို့ဤဆရာတစုဖြစ်တော်မူ၏အလုံးပြန်ပြောစမ်းတတာလို့ဆိုရမှာလားတထာလို့ဆိုရမှာလားဆိုကြည့်စမ်းဟုတ်ပြီတထာဒေဝမနုဿာနာဓမ္မတာလည်းင်လုဏမြမတတဝတို့ဤဆရာတစုဖြစ်တော်မူသောကြောင့်လေ တထာတေဝမနုဿနာဟူသောဂုံတော်သို့ဖြင့်ချီကျူး၍မကုံမြမဘုံတိုင်အောင်ပြနိုင်ကြောချတော်မူပါ၏။ရှေခုညာဂုံတော်။တောဘဂဝါထိုရေဘုံတော်သခင်ရှင်တော်မြတ်ဖရာတိဣတိပိဤသို့လည်းင်သစ္စာလီယတရာမြတ်ကို လုံနာအမြတိထင်ရှားအောင်ဟောကြားထုတ်ဖို့တိစီတော်မူတတ်သောကြောင့်လေဘုဒ္ဓဘုဒ္ဓဟူသောဂုဏ်တော်သူဖြင့်ချီးကျူး၍မကုံးမြမဘုံတိုင်အောင်ပြန့်လ ãi ကြောကြားတော်မူပါ၏ဘုဒ္ဓဂုဏ်တော်တိသ္สา၄ပါးမြတ်တရားတို့ကိုညှပ်စွာဖျားသည့်ကိုယ်တိုင်လေ တိတော်မူတဲ့သူလူနာပြမသတ္တဝါတို့ကိုတိအောင်လေးပြတဲ့ဟောတတ်တေပြုတ်တတ်တေဂုဏတော်ကိုဗုဒ္ဓဂုဏတော်လို့ခေါ်ရายပြောပါအောင်ပါဂုဏတော်လေဗုဒ္ဓဂုဏတော်လို့ခေါ်ရายကိုကုမြောက်ဂုဏတော်ကြတော့ဘဂဝါဂုဏတော်တော့ဘဂဝါတို့ရွှေဘုံတော်တခင်ရှင်တော်မြတ်ဖရာပြီ ဣတိပိဤတို့လည်းဘုံတော်အနန္တကံတော်အနန္တညာတော်အနန္တတကူတော်အနန္တတို့နှင့်ကြီးမြှ၌၍လောကသုံးပါးလူအမျိုးတို့ <li> စာကရုကြီးပါမှုတို့ကြောင့်လည်းဘဂဝါဘဂဝါဟူသောဂေါတုရှင် ရှိကျူး၍မကုံဗြဟ္မဘုံတိုင်အောင်ကြံ့လှရင်ကြောကြတော်မူပါ၏။ဘဂဝါဂုံတော်ဤအိဋ္ဌေကဘဂဝါဆိုတာကဘုံတော်အနန္တအားဘုံဆိုတာကပုံရတာကလာ၏။ရောမဲသလိုရှိရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတိ့ကုတ္တောဘောင်းအနန္တနေပြည်ဆုံး။ ကံတော်အနန္တရကိုသို့ကံပေါင်းအနန္တသူနဲ့ပြည့်စုံတယ်။ဉာဏ်တော်အနန္တရဉာဏ်တော်အနန္တနဲ့လည်းပြည့်စုံတယ်။တကူတော်အနန္တနဲ့လည်းပြည့်စုံတယ်တဲ့။ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးပြီတဲ့။ဘဂဝါဟူသောဂေါဏတော်သူချင်းချီးကျူး၍မကုန်တဲ့။မြမဘုံတိုင်းအောင်ကြံ့လိုက်ကြောချတော်မူပါလေ။ ရဲ့တရားနာပြိဿပေါံတော်ကောင်းတို့ဦးဇင်းတို့ရဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်ခုံတော်ဘဏ္ဍာနဲ့ပြည့်စုံတယ်ကုပါနဲ့ပြည့်စုံနေ။ထားကြောင်းတဲ့စီကပညာရှင်တွေကခုံတော်တို့နှင်ခုံတော်တို့ကိုปွားများသည်အတွေ့အကြုံရတဲ့အယူတရားလေးတွေကိုတွဲဆက်ပြီးတော့ဆူထားတယ်။เจตีย์တဲ့နီလာ ထက်ပြီးစွာအရဟံကျေးဇူးရမင်္ဂလာအပေါင်းတို့နေပြည့်စုံနေသလိုရှိရဟန်းဂုဏ်တော်ကိုရွတ်ဆိုပွားများပါ။ကောင်းမြတ်တဲ့ကလျာညာတမ္မာတံဗုဒ္ဓညာကောင်းနေတဲ့เจ้าသူလေးတွေเจ้าသားလေးတွေစာမေးပွဲအောင်နေတယ်သလိုရှိတမ္မာတံဗုဒ္ဓဂုဏ်တော်ကိုရွတ်ဆိုပွားများပြီရတဲ့တဲ့ ကောင်းမြတ်တဲ့ကလေးယာညာတ္တမတံဗုဒ္ဓကြံအောင်စွာမြတ်ဝိဿံငေဆရဏတာရွတ်ကြစီတော်ကောင်းနဲ့အကြံအစီရည်တဲ့အောင်းငင်းနေစလို့ရှိဝိဿံဆရဏတံပါဏဂုံတော်ကိုရွတ်ဆိုပွားများပါတဲ့ယောတမအမှုတအောင်သူခတာရွတ်ဟောမိမိယောတမ အေ ism, yeah! wow. ာင်မြင်နေသလိုရှိသုကတဂုံတော်ကိုရို့တဲ့ယောသည်မြအမှုတာအောင်သုကတာရို့ဟောတရေငုံလွန်ပြံပြိုစီမှုမြတ်လောကဝိတုနာမည်ကြီးနေသလိုရှိတဲ့အဲဒါလောကဝိတုဂုံတော်ကိုရို့တဲ့တလောတော်ကရုပ်ရှင်မင်းသမီးတွေတယောက်လာတယ် တူကနာမေကြီးခြင်းသည်အဲဒီအကြောင်းတည်းအရှင်ဘုရားအဆောင်လေးပါဠိပြန်စမှာဟုတ်တယ်အဆောင်တော့မရှိဘူးလို့နာမေကြီးခြင်းတယ်ဆိုလို့ရှိရင်ကတော့လောကဝိတုဂုံတော်ကိုရပ်ပါလို့ပြလိုက်ရတယ်အခုတော့တော်တော်နာမေကြီးနေပါပြီဟုတ်လားအဲ့တော့တဂရကမရိရောចောင်းသားចောင်းသူရိရောနာမေကြီးခြင်းရင်ဖေဂုံတော်ကိုရွာမှာတော့ လေ ism ism ာကဝိတုဂုံတော်ကိုယောတဲ့တက္ကမအ í တော့မြဲဆွေလဲနာမည်ကြီးကျင်တည်လာ။မကြီးကျင်တော့ဟုတ်လား။မကြီးကျင်ရင်ကတော့ဖြစ်ပြက်တာရှုနေပြီးတော့ပေါ့နော်။အေးဒါကြောင့်ငယ်တဲ့ပုဂ္ဂိုလ်ရယ်တဲ့ပုဂ္ဂိုလ်တွေကတော့ဗါလဲလောကဝိတုဂုံတော်တဲ့။တရေဂုံလွန်ပြပြောစီဘုံမြတ်လောကဝိတု ဆိုနတ no, ်လူနှုတ်တော်ရေကနှုတ်ပြွေပြီးရဝါစာကူလေလူကျမ်းနတ်ကျမ်းတို့ကိုတေဆိုဆုံးမခြင်းတယ်ဆလို့ရှိအနုတ်တော်ပုရိသဓမ္မတရတိဂုဏ်တော်ကိုရို့တဲ့အနုတ်တော်ပုရိသဓမ္မတရတိဂုဏ်တော်ကိုရွရေဆိုသွမ်းတောင်းကျမ်းတဲ့ပုဂ္ဂိုလ်ကြီးကိုတေအနိုင်ရပါတယ် ဆုနတ်လ <íamos> e ူနုတ <lush> <imos> ်တ um ော်ရ <ownership> ေက <vivir> န <iman> ှ <Minist ries> <spr> ုတ်ပြွေးပြီးရဝါစာကုတသ္ထာရေဝစကားကျူလျင်တဘာသူကေယူမနိုင် गे တသ္ထာရေဝမနုဿာနာဂုဏောကုယုလို့ရှိရင်ကတော့သူတစ်ပါးကကုကိုတယ်ကူညီကြလိမ့်မယ်ဗုဒ္ဓောပ္ပရအစိတ္တံတိလိ့အမှန် ဘုရားဂုံတော်ကိုရုပ်ပါမြားလာလို့ရှိရင် ਨੇ အဲ့ဒါသူမြားစိတ်ကိုတိလာတယ်တဲ့။ကျောင်းသားတွေနန္ဒရုပ်ပေပေါ့ဟုတ်လား။ဘာဖြစ်အောင်လုပ်တော့သူမြားစိတ်ကိုတိအောင်လုပ်နော်။သူမြားစိတ်ကိုတိရင်တပန်းတာရပါပေါ့။ဘု္ဓောပ္ပရာစိတ်တန်တိလိုက်အမှန်ဘဂဝခုံအလျံမှပုံမကရှောင်ရှားကြသည်တဲ့။ ဒဃဝဂေါတောကိုရုပ်ဆူမေပွားများမယ်ဆိုလို့ရှိလဲအောင်ငေသရိကကိုကိုတဲ့မပုံကံမဘူးတဲ့မတော်လှန့်နိုင်မဘူးတဲ့ဒါကတော့တဲ့ဂေါတောကိုပါတို့ ਨੇ ဆက်ရှင် ਨੇ အကျိုးတရားလေးတွေဖြစ်ပါတယ်သို့တော်လည်းပဲတဂရကမ္မဘောင်းတော်ကောင်းတို့ကတော့အကျိုးတရားကိုလိုခြင်းလို့ကိုယ်ကရွှှချင်းတဲ့ မြတ <named> ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့ဂုံတော်ဒီကူတို့ယုတ်မေယုတ်မေယုတ်ပါများလာပြီလို့ရှိ။និဝរณတရားတွေတပြည့်ပြည့်နဲ့ပယ်သွားမယ်တဲ့။និဝរณတရားတွေတပြည့်ပြည့်နဲ့ပယ်လာပြီလို့ရှိ။ဘာဖြစ်လာမှာလဲတဲ့။ဗာမောဇ္ဇာပီတိဝန္တာရစိတ်တည်တဲ့ဖြစ်လာမယ်။និតတဲ့စိတ်တည်ဖြစ်လာမယ်။ အဲ cer, ့ဒီပိဋိတရားတွေမှတဆင်ကိုရော့စိတ်ပါငိမ့်လာမေးအေးလာမေးတဲ့ကိုရော့စိတ်ပါငိမ့်လာယာကမတဆင်တဲ့ဒုက္ခဝေဒနာတွေချမ်းသာမှုတွေရလာမေးတဲ့ဒုက္ခိနောစိတ်တံတမာတိယတိတဲ့ချမ်းသာယာကနေပြီးတော့ဒီပုဂ္ဂိုလ်တွေဘာဖြစ်တော့မလဲတဲ့ဥပ္ပ assara စံလို့ခေါ်တဲ့တမာတိတွေတွေရလာပါလိတ်မေးတဲ့အဲ့ဒီတမာတိကိုတွေအခြေခံထားပြီး ကိ ichen, ch en, ch ichen, um ုယ si. ်ကခ um ျစ်ချင်းပြည့်ချင်းချစ်ချင e ်းပြည့်ချင်းတိ e ု့ကိုတွေစွတ်မှတ်သွားมั้ยဆိုလို့ရှိရည်ဒီပုဂ္ဂိုလ်များဟာတွေမတရားဖို့တရားနိဗ္ဗာန်တရားတွေကိုတွေရသွားပါတဲ့มั้ยတဲ့ဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြာကြီးကဤကဓမ္မဘိကဝေဘာဝိတောဗုလိကတောဤကန္တနိဗ္ဗိဒာယဝိราကာယ นีโรธายะอไญญายะอุภะทมะยะตันโพธายะนิพพานายะตันโอดติไรฆဝีปริตันลีบาจิตตะตติฉัตติมิโตพุทธานุฏติพุทธานุฏติดิหุตောภาวนาโกภาวิโตปွားများအသည့်ရှိသော ပေါ်လီကတောအကျဉ်းများစွာပြုလုပ်အပ်သည့်ရှိသောဤကန္တနိဗိဒာယဝောရှင်းရဲ့၌ညီငွေချင်းဂျိုးငါ၎င်းဝိရာကာယရာဂကင်းငွေချင်းဂျိုးငါ၎င်းနိရောဓာယရာဂတရားချုပ်ချင်းဂျိုးငါ၎င်းအပိညာယပြည့်ချင်းသဘောပြည့်ချင်းသဘောတို့ကိုပိုင်းခြားထင်ထင်သိမြင်ချင်းဂျိုးငါ၎င်း ဥပသမ ாய ကိလေသာတရားတို့ငြင်းငြင်းအကျိုးငါ၎င်း။သံဘောဓ ாய တစ္စာလေးပါးမြတ်တရားတို့ပိုင်းခြားတဲ့တဲ့သိမြင်ခြင်းအကျိုးငါ၎င်း။နိဗ္ဗာန်ရာဒုက္ခခသေယကင်းခြင်းရာအမှန်မြတ်နိဗ္ဗာန်အကျိုးငါ၎င်း။သာဝတ္တတိကောင်းစွာမသွေဖြစ်ပါ၏တို့၏ ဣတိဤသို့ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်တိအဝောစာကောင်းစွာမတွေဟောကြားတော်မူလိုက်ပါသည်တတိ